မင်္ဂလာပါခင်ဗျာ BBC ရဲ့နိုင်ငံတကာနဲ့အားကစားသတင်းတွေကိုလန်ဒန်မြို့ကနေတိုက်ရိုက်တင်ဆက်ပေးနေပါပြီကျွန်တော်မောင်စေရပါ Iraq တဲက American လေတပ်ခြေစိုက်စခန်းတွေကို Iran ကဒုံးကျည်တွေနဲ့ပစ်ခတ်ခဲ့ပြီး American တွေရှေ့အလယ်ပိုင်းကထွက်သွားဖို့သတိပေးလိုက်ပါတယ် Iran နိုင်ငံဒရီရန်မြို့ကပြန်တက်လာတဲ့ Ukraine လေကြောင်းကခီးသည်တင်လေယာဉ်တစ်စင်းပြတ်ကျခဲ့ရမှာလေယာဉ်ပေါ်ပါသူ186ယောက်လို့သိဆုံးခဲ့ရပါတယ်ဘာကြောင့်ဖြစ်ကြခဲ့ရသလဲဆိုတော့မသိရသေးပါဘူးတရုတ်ပြည်ကအစိုးရဝါဒရှင်ခလင်းငယ်တွေကိုလေ့ကျင့်သင်ကြားပေးနေတဲ့အစိုးရအကသင်တန်းကျောင်းတစ်ကျောင်းရဲ့အကြောင်းကိုလည်းရှုစားရမှာပါခင်ဗျာရန်ကသူရဲ့ဘိုးချုပ်ကာဆမ်ဆူလေမာနီအမေရိကန်တိုက်ခိုက်မှုကြောင့်သေဆုံးခဲ့ရတာကိုလက်တုံ့ပြန်တဲ့အနေနဲ့အီရတ်နိုင်ငံအတွင်းကအမေရိကန်လေတပ်အခြေစိုက်စခန်းတွေကိုဒုံးကျည်တွေနဲ့ပစ်ခတ်တိုက်ခိုက်ခဲ့ပါတယ်ပန်ဒဂန်စစ်ထံသားချုပ်နဲ့အီရတ်စစ်ဘက်ကလည်းစစ်စခန်းနှစ်ခုကိုပိတ်မတ်ထားပြီးဒုံးကျည်တဒါဇင်လောက်နဲ့ပိတ်ခတ်ခံခဲ့ရတယ်လို့ပြောပါတယ်။အသေးပြောက်ရှိသလားဆိုတာကိုတော့မသိရသေးပါဘူး။အမေရိကန်သမ္မတဒေါ်နယ်ထရမ့်ကလည်းဒါနဲ့ပတ်သက်လို့အင်ဂျီရောမှာမေကွန်းပြောကြားဖို့ရှိနေပါတယ်။ကိုထက်အောင်ကဆက်ပြောပြမှာပါ။အမေရိကန်တို့ကိုအီရန်ဘက်ကတိုက်ခိုက်လိုက်ပါပြီ။အမေရိကန်တပ်သားတွေနေထိုင်ရာလေတပ်ခြေစိုက်စခန်းတွေကိုအီရန်ဘက်ကမစ်ဆိုင်းဒုံးကျည်တွေနဲ့ပစ်ခတ်ခဲ့တာပါဒုံးလက်နဲ့ကြားရောက်စင်မှာရိုက်ကူးထားတယ်လို့ယူဆတဲ့ဗီဒီယိုဖိုင်မှာလဲဂူးဆိုက်ကြအထဲဝင်ကြဆိုတဲ့အိုသန်ဟစ်သန်တွေကိုကြားနေရပါတယ်ပြန်ပါလေပြန်ပါလေပြန်ပါလေအီရန်ဘိုဂျိုဂျီကာဆမ်ဆူလီမာနီကိုဘက်ဒတ်မြို့မှာသမ္မတထရန့်အမိန့်နဲ့အမေရိကန်ဘက်ကတပ်ဖြတ်ခဲ့မှုကိုပြန်လည်လက်တုံ့ပြန်တာလို့အီရန်ဘက်ကပြောပါတယ်ကမ္ဘာမြို့မှာဗိုလ်ချုပ်ကြီးဆူလီမာနီရဲ့ဇာပနာအခမ်းအနားမှာပဲဒီတိုက်ခိုက်မှုအကြောင်းအီရန်တော်လှန်တပ်ကအခုလိုကြေညာပါတယ်ဒီနေ့မနေ့တနားရီခွဲလောက်မှာဒုံးကျည်တို့ပြစ်လွတ်ခဲ့ပါတယ် LB မြို့နယ်ကသူတို့ရဲ့ဒုတိယလေတပ်အခြေစိုက်စခန်းတစ်ခုလည်းထိမှန်ခဲ့ပါတယ် LB မြို့ကလေတပ်အခြေစိုက်စခန်းတစ်ခုနဲ့ AIR ဆမြို့ကစခန်းတို့မှာဒုံးကျည်တွေကြားရောက်ခဲ့တာပါဒီတိုက်ခိုက်မှုဟာအမေရိကန်တို့ရဲ့မျက်နာကိုဖျက်ရိုက်လိုက်တာပဲလို့အီရန်ဘာသာရေးခေါင်းဆောင်အယာတိုလာခါမီနီကပြောကြားခဲ့ပါတယ်။ On JK လက်တုံ့ပြန်နေဆိုတဲ့နေရာမှာစစ်စခန်းတွေကိုတိုက်ခိုက်ရုံနဲ့တင်မလုံလောက်ပါဘူး။တကယ်အရေးကြီးတာကဒေတာတွင်းမှာအမေရိကန်တွေစိုးစိုးဝါးဝါတည်ရှိနေတာကိုအဆုံးသတ်ဖို့ဖြစ်ပါတယ်။ Che foya tu un gaziero ne mi kone. အီရန်နိုင်ငံရဲ့ဝန်ကြီးဂျာဘတ်ဇာရီဖ်ကတော့အီရန်နိုင်ငံဟာကိုယ့်ကိုယ်ကိုခုခံကာကွယ်ဖို့အတွက်တင့်တော်တဲ့လှုပ်ဆောင်မှုတွေကိုလုပ်ခဲ့တယ်။ဒါပေမဲ့စစ်မီမွေးတာတော့မဟုတ်ဘူးလို့ဆိုထားတဲ့ထုတ်ပြန်ချက်တစ်စောင်ကို Twitter ပေါ်မှာမျှဝေခဲ့ပါတယ်။သမ္မတထရန့်ကတော့အားလုံးအခြေအနေကောက်ပါတယ်။ထိခိုက်ပျက်စီးမှုတွေကိုလောလောဆယ်မှာစမ်းစစ်နေတယ်လို့ Twitter မှာရေးသားထားပါတယ်။တိုက်ခိုက်ခံခဲ့ရတဲ့အထက်မှာပါတဲ့ AIR Leaders Gang ဆိုရင်သမ္မတထရန့်ကိုယ်တိုင်2018ခုနှစ်တုန်းကတောရောက်ကြီးရှုခဲ့ပူးပါတယ်။နိုင်ငံခြားတင်းမာမှုတွေချိမ့်ချောက်ပြောဆိုမှုတွေအရှိန်မြင့်လာနေတဲ့အတွက်အီရတ်မှာခြေစိုက်တဲ့အမေရိကန်တပ်သား9000ကျော်ကိုလည်းအထူးသတိရှိကြဖို့ပန်ဒဂွန်စစ်ဌာနချုပ်ကစော်ဩထားပါတယ်။အီရန်ဘက်ကအမေရိကန်ပြစ်မှတ်တွေကိုတိုက်ခိုက်ခဲ့ရင်အမေရိကန်ဘက်ကလည်းပြင်းပြင်းထန်ထန်တုံ့ပြန်သွားမယ်လို့သမ္မတထရန့်ကပြောဆိုထားပြီးသားပါ။ဒါကြောင့်လောလောဆယ်မှာတော့တစ်ဖက်ရဲ့ခြေလှမ်းကိုတစ်ဖက်ကစောင့်ကြည့်အကဲဖြတ်နေကြပါတယ်။အဲ့တိုက်ခိုက်မှုရဲ့နောက်ဆက်တွဲဖြစ်ရေနံစည်းတွေလည်းတက်လာတာကိုတွေ့ရပါတယ်။အမေရိကန်ရဲ့ရေနံစိမ်းတစ်စီးဈေးဟာ900ကျန်လုံးဒီပါတီတက်သွားပါတယ်။ဒီကဘာလုံးရေနံလိုအပ်မှုရဲ့200ကျန်လုံးလောက်ဟာလည်းအီရန်ရဲ့တောင်ဘက်မှာရှိတဲ့ဟော်မုဇ်ရေလက်ကြားကိုဖြတ်ပြီးတော့တင်ပို့နေရတာဖြစ်လို့အခြေအနေတွေပိုဆိုးလာရင်ဒီရေနံတင်ပို့မှုတွေကိုထိခိုက်လာနိုင်တယ်ဆိုပြီးစိုးရိမ်မှုတွေလည်းရှိနေပါတယ်။အီရန်နိုင်ငံတူဟီရန်မြို့ကပြန်တက်လာခဲ့တဲ့ Ukraine လေကြောင်းလိုင်းက Boeing 737 ခီးသည်တင်လေယာဉ်တစ်စင်းပြတ်ကျသွားခဲ့ပြီးလိန်ဘောပါသူ186ဦးစလုံးသေဆုံးသွားခဲ့ပါတယ်။အဲဒီလိန်ဟာပြန်တက်ပြီးမကြာခင်မှာပြတ်ကျခဲ့တာဖြစ်တယ်လို့ဆိုပါတယ်။အီရန်လာဂျန်ဒီအဖွဲ့ကတော့အသက်ရှင်ကျန်ရည်သူမရှိဘူးလို့ပြောပါတယ်။လိန်ဘောပါသူလေယာဉ်မှူးတန်းတွေအလုံးနဲ့နိုင်ငံ9နိုင်ငံကခီးသည်တွေအလုံးသေဆုံးသွားခဲ့ရပါတယ်။ယူကရိန်းနိုင်ငံရဲ့ဝန်ကြီးဘေဒန်ပရက်စထရိုက်ကိုကတော့အဲ့ဒီအချိန်မှာအီရန်က82ယောက်၊ကနေဒါက63ယောက်ယူကရိန်းကလေယာဉ်မှူးတန်းတွေအပါအဝင်17ယောက်ဆွီဒင်က10ယောက်အာဖဂန်က4ယောက်ဗြိတိန်က4ယောက်နဲ့ဂျာမနီက3ယောက်ပါသွားတယ်လို့ပြောပါတယ်ယူကရိန်းသမ္မတဗလာဒီမီယာဇီလန်စကီကလည်းသူ့ရဲ့အိုမန်ခီးစဉ်ကိုဖျက်ပြီးခီးဖ်ကိုပြန်လာခဲ့တယ်လို့သိဆုံးခဲ့ရသူတွေရဲ့ဂျန်ရီသူမိသားစုတွေနဲ့ဆွေမျိုးမိသင်ကဟာတို့ပေါင်းတွဲဝန်းထဲမိတဲ့အကြောင်းပြောကြားခဲ့ပါတယ်ယူကရိန်းလေကြောင်းကခီးသည်တင်လေယာဉ်ဟာ
Boeing 737-800 အမျိုးအစားဖြစ်ပြီးလွန်ခဲ့တဲ့နှစ်ရက်ကမှစစ်ဆေးမှုတ်မှုတွေလှုပ်ထားတာလို့ပြောပါတယ်။ယူကရိန်းလေကြောင်းကတဟေရန်ကိုပြန်သတ်မဲ့ခီးစဉ်တွေအလုံးကိုလည်းရန်နာထားတဲ့အကြောင်းပြောပါတယ်။ကယ်ဆယ်ရေးအဖွဲ့တွေကလေယာဉ်အပျက်စီးတွေကိုရှာဖွေနေကြရမှာပြန်သတ်မှုပတ်တန်းတင်ကိရိယာကိုတွေးခဲ့ပြီလို့ယူဆရပါတယ်။ယူကရိန်းကသိမ်းဆုပ်သူတွေရဲ့အလောင်းတွေကိုသယ်ယူဖို့အထူးလေယာဉ်တွေဆေလွတ်ဖို့အတွက်စီစဉ်ထားပြီးအီရန်ဘက်ကလက်ခံမခံဆိုတာကိုစောင့်ဆိုင်နေပါတယ်။Based on long-standing international procedures, there is a ကလာတော်ကြာလောက်လာကြတဲ့နိုင်ငံကလုပ်ငန်းစဉ်တွေအရမတော်တဆမှုတွေကိုဘယ်လိုစုံစမ်းစစ်ဆေးရမယ်ဆိုတဲ့စံနှုန်းတွေရှိပါတယ်။ပထမဆုံးတော့လေရင်ပြတ်ချမှုဖြစ်တဲ့နိုင်ငံအီရန်ကနေစုံစမ်းစစ်ဆေးမှုတွေကိုဦးဆောင်ရပါမယ်။ဒီကိစ္စမှာတော့စုံစမ်းရေးအဖွဲ့ထဲမှာယူကရိန်းနဲ့အမေရိကန်အာဏာပိုင်တွေပါဝင်ရမှာပါ။အမေရိကန်ကတော့လေယာဉ်ထုတ်တဲ့နိုင်ငံဖြစ်နေတဲ့အတွက်ကြောင့်ပါ။နောက်ပြီးပြင်သစ်ကုမ္ပဏီတစ်ခုကလည်းလေယာဉ်အင်ဂျင်ဒီဇိုင်းလုပ်ရမှာပါလို့ပြင်သစ်အာဏာပိုင်တွေလည်းဒီဖွယ်ထဲပါရပါမယ်။အခုကိစ္စမှာဘလို့တွဲအလုပ်လုပ်ကြမယ်ဆိုတာကတော့မသိရသေးပါဘူး။စုံစမ်းရေးအဖွဲ့ကပြက်ကျတဲ့လေယာဉ်အစိပ်ပိုင်းတွေအထူးသဖြင့် black box လို့ခေါ်တဲ့အသံမှတ်တမ်းတင် set ကိုယူစစ်ပါမယ်။လေယာဉ်ပေါ်မှာပါဖြစ်ခဲ့တဲ့ဆိုတာပြက်ကျတဲ့အခြေအနေမဟုတ်ဘဲဒီမတိုင်ခင်လေယာဉ်တဟီရန်ကိုရောက်မလာခင်ကရက်တွေဒါမှမဟုတ်သတင်းပတ်တွေအတိစစ်ဆေးရပါမယ်။ထိန်းသိမ်းပြုပြင်ရေးလုပ်ငန်းတွေ၊လေယာဉ်အမှုရမ်းတွေ၊လေယာဉ်ရဲ့ကြံ့ခိုင်မှု၊လောင်စာဆီအခြေအနေအားလုံးကိုစစ်ဆေးရမှာပါ။နောက်ပြီးလေယာဉ်အပြင်ဘက်ကအကြောင်းတွေ၊ဥပမာတစ်ခုခုနဲ့တိုက်မိထိတွေ့မိလားစတာတွေလည်းကြည့်ရပါမယ်။ခရောချာထိတဲ့ရောက်သတင်းတွေကိုဆက်ရှုစားကြအောင်ပါ။ဩစတြေးလျမှာတော့မိသားသမားတွေဟာနိုင်ငံအရှိတောင်ကမ်းရိုးတန်းပေါ်က New South Wales နဲ့ Victoria ပြည်နယ်တွေကနေရာ200လောက်မှာလောင်းနေတဲ့တော်မီတွေကိုစူးစမ်းငိမ့်သက်နေကြဆဲဖြစ်ပါတယ်။အပူချိန်တွေကျလာတဲ့အတွက်တော်မီပြန့်တက်နေတာကိုထိမ့်ချုပ်လာနိုင်ပေမဲ့ဟိုနာဒီနာမိအစ်စ်တွေကလည်းထထတောက်နေဆဲပဲဖြစ်ပါတယ်။မိကြောင့်သေဆုံးသူ25ယောက်ရှိပြီဖြစ်ပြီးအင်ဂျေ1900လောက်ဖျက်ဆီးခဲ့ရပြီဖြစ်ပါတယ်။ခီးစဉ်သုံးငွေကြေးကုမ္ပဏီတစ်ခုဖြစ်တဲ့ Travelex ရဲ့ဝန်ဆောင်မှုကိုသုံးဆွဲသူတွေကနှစ်တကူအကြုံများကစိုက်ဘာတိုက်ခိုက်ခံရမှုကြောင့်သူတို့အတွက်ငွေတပြားမှ300မကြံခဲ့တာကိုတော်တော်စိတ်မကောင်းဖြစ်မိကြောင်းပြောကြပါတယ်။ကုမ္ပဏီဘက်ကသူတို့တွေ ransomware တိုက်ခိုက်တာခံခဲ့ရတယ်လို့ပြောပါတယ်။တိုက်ခိုက်သူတွေကဒေါ်လာ6သန်းတောင်းထားပြီးမပေးခဲ့ရင်ကုမ္ပဏီရဲ့ computer စနစ်ကိုဖျက်ဆီးပစ်ပြီးအသုံးပြုသူတွေရဲ့ data တွေကိုရောင်းစမယ်လို့ပြောထားပါတယ်။မရေမှုနဲ့ရုံတင်စစ်ဆေးခံနေရတဲ့ Hollywood ရုပ်ရှင်ထုတ်လုပ်သူ Harvey Weinstein ဟာ New York City ကတရားခွင်မှာသူ့ mobile phone ကိုသုံးခဲ့တာကြောင့်တရားသူကြီးကအချုပ်ထဲထည့်ခံထားပဲလို့ဒေါသတကြီးသတိပေးတာခံခဲ့ရပါတယ်။ Mr. Weinstein ဟာပြစ်မှု5ခုနဲ့ဆွဲဆိုခံထားရပြီးပြစ်မှုထင်ရှားရင်ထောင်ဒဏ်တစ်သက်ကျခံရမှာဖြစ်ပါတယ်။ရုရှားလေယာဉ်မှူး2ဦးကဒုတိယကမ္ဘာစစ်အတွင်းကအသုံးပြုခဲ့တဲ့ Spitfire တိုက်လေယာဉ်နဲ့ပထမဆုံးချိန်ကမ္ဘာကိုအောင်မြင်စွာပတ်ပြနိုင်ခဲ့ပါတယ်။1943ခုနှစ်ကဆောက်လုပ်ခဲ့တဲ့ဒီ Spitfire လေယာဉ်ဟဲ့အခုနောက်ဆုံးခရီးစဉ်ဟာအင်္ဂလန်တောင်ပိုင်း West Sussex မှာစခဲ့တာဖြစ်ပြီးအဲ့ဒီမှာပဲဆုံးသတ်ခဲ့တာဖြစ်ပါတယ်။လေယာဉ်မှုတွေဖြစ်ကြတဲ့ Steve Brooks နဲ့ Matt Jones ဆိုဟာလေးလာကြကဘာပတ်ခဲ့ကြပြီးနိုင်ငံပေါင်း30နေရာဒေသပေါင်း100ကျော်မှာရန်သားခဲ့ကြပါတယ်။ကိုအောင်သွေးကဆက်ပြောပြမှာပါ။တမိုင်းဝင်မဲ့ပြန်တမ်းမှုတစ်ခုကိုလုပ်ခဲ့တဲ့ငွေရောင် Spitfire လေယာဉ်နဲ့သူ့အဖွဲ့သားတွေအမိမြေကိုပြန်ရောက်လာကြပါပြီ။လွတ်လပ်မှုတွေအတွက်ဒုတိယကမ္ဘာစစ်အတွင်းမှာတိုက်ပွဲဝင်ခဲ့တဲ့ဒီလေယာဉ်မျိုးစား Spitfire ဟာဗြိတိသျှအင်ဂျင်နီယာတွေရဲ့ပျောင်မြောက်တဲ့ထုတ်လုပ်မှုစွမ်းရည်တစ်ခုလို့ပြောနိုင်ပါတယ်။ပြန်ရောက်လာတဲ့လေယာဉ်မှုမဲ့ကျုံတို့ကိုစိတ်လှုပ်ရှားစွာကြိုးဆိုခဲ့ကြပြီးကြိုတဲ့သူတွေထဲမှာသူခီးထွက်နေတဲ့အချိန်မှာမွေးတဲ့သူသားလေးအာတာလည်းပါဝင်နေပါတယ်။As we came across the channel ဒီလက်ကြောင်ကိုကျွန်တော်တို့ဖြတ်လာတဲ့အချိန်မှာကြောက်စွန်းဖြစ်ကြည့်ပြီးမြင်လိုက်ရတော့နောက်ထပ်စိတ်လှုပ်ရှားမှုတစ်ခုကိုရလိုက်ပါတယ်ကျွန်တော်လှုပ်ချင်တာကိုလှုပ်ခဲ့ပြီးအိမ်ပြန်ရောက်လာတာကြောင့်မြေရီကျလာတာကိုလည်းတော်တော်ထိန်းခဲ့ရပါတယ်ဒုတိယကမ္ဘာစစ်တုန်းကလေယာဉ်မှုတွေလည်းဒီလိုမျိုးခံစားခဲ့ရမှာပေါ့ဗျာဒီ Spitfire ဖြတ်ပြန်ခဲ့တဲ့လေယာဉ်ခီးစဉ်ကမိုင်13000ကျော်ဝေးပြီးသူဖြတ်ပြန်ခဲ့တဲ့ချို့နေရာတွေကကမ္ဘာထူးခြားဆုံးနေရာတွေလည်းဖြစ်ပါတယ်ပြန်တန်းတဲ့ခီးစဉ်အတွက်မှာတိုင်ဖုံးမုန်တိုင်းတွေနဲ့လည်းကြုံခဲ့ရပြီးဆက်ပစ္စည်းချိုးဝှက်မှုတွေလည်းရှိခဲ့တဲ့ဒီလေယာဉ်စိုက်တဲ့နေရာတိုင်းမှာတောင်းတောင်းဖြတ်ဖြတ်ကြိုးဆိုခံခဲ့ရပါတယ်အခြေချဆုံးခီးစဉ်ဖြစ်ကတော့မန်830အကွာဝေးရှိတဲ့3နာရီခွဲကြာပြန်တန်းခဲ့ရတဲ့ Sorry Arabia ကဂန်နာယာကိုဖြတ်ပြန်ရတဲ့ခီးဖြစ်ပါတယ်လေယာဉ်မောင်းတဲ့အခန်းကအရန်ကိုစူတယ်ပြီးတော့အပူရေးပေးတာလည်းမရှိတော့သက်ကန္တရာတဲ့ကိုဖြတ်ပြန်တဲ့ချိန်ကျလို့ရှိရင်အရန်ပူပြီး S တောင်တန်းလေးပေါ်ရောက်ရင်တော့အရန်အေးပါတယ်နောက်ဆုံးတော့ဒီလေယာဉ်ကရှီပီသားသမိုင်းမှုနှစ်တခုကိုထတ်တင်နိုင်ခဲ့ပါပြီကပ္ပတိပြီးတော့ Spitfire ရဲ့စွမ်းရည်နဲ့ခံနိုင်ရှိမှုကိုလည်း
ဆက်ထိန်ပြနိုင်ခဲ့ပါတယ်ကျွန်တော်အောင်တမခုတော့တရုတ်ပြည်က12နှစ်ရွယ် pop idol တယောက်အကြောင်းပါသူဘလို့ဖြစ်တည်လာတယ်ဆိုတာကိုရှုစားရအောင်ပါတရုတ်ပြည်ကဘေကျင်းမြို့တော်မှာရှိတဲ့ idol သင်တန်းကျောင်းမှာတက်ရောက်နေတာဖြစ်ပါတယ်သူကစနေတင်နေကြတဲ့နေမျိုးတွေမှာသူ့ agency မှာအစုံနဲ့အခသင်တန်းတွေတက်ရောက်နေတာဖြစ်ပြီးဒီနေ့မှာတိုင်းပြည်ရဲ့ dollar billion ချီပြီးတန်နေပြီဖြစ်တဲ့ pop ဂီတဖျော်ဖြေရေးလုပ်ငန်းတွေမှာထင်ရှားတဲ့နာမည်ကျော် pop star တယောက်ဖြစ်လာဖို့အတွက်ရည်မှန်းထားပါတယ်来练习生公司已经快三年了。怎么 ，idol 等人都撇到东南亚去了 ？idol 这个人难找嘞，阿龙个全部上班的了呗。大家怎么把我们这里面几个 idol 这个撇的都撇撇清嘞？整容，不要整得太过分，还是可以接受的。你那快些毕业那没有落魄输赢，今朝你那个对人就好赢，对面那么慢慢来老昂，表么端赢来看路亚吧。ကျွန်တော်သမီးလေးကရမ်းလှတယ်ခွဲစိတ်ပြုပြင်ဖို့လိုတော့မလိုပါဘူးလိုအပ်တယ်ဆိုရင်လည်းမကန့်ကွက်ပါဘူး認真練了你才可以晋级上去အလုံးတော်ရဲတင်တန်းသူဖြစ်ဖို့ဆိုရင်အရန်စူးစမ်းရတယ်ကန့်ကွက်တစ်ခုတည်းကိုပဲကျွန်မနိုင်ွက်လောက်ကနိုင်တယ်မြင့်နာအမူအရာပုံစံတွေကိုနားလည်ဖို့လဲကျွန်မစူးစမ်းနေတယ်။ပြီးတော့အကနဲ့ပေါင်းဆက်မယ်။ကျွန်မစကတ်မှာချွေးရီဆိုတဲ့အထိကမယ်။每一个偶像都会有他自己的生存寿命。Idol Time မှာနာမည်ကြီးတဲ့တန်တခုရှိရဲ့။သူတို့အသက်ကြီးလာတော့သူတို့ကောက်ွက်တွေမကောင်းတော့ဘူးသူတို့ပညာတတ်မဟုတ်ရင်သူတို့ဘဝမှာရွေးစရာတွေကနည်းသွားပြီကျမမှာယုံကြည်ချက်တစ်ခုရှိတယ်အဲ့ဒါကတော့ကျမတင်တဲ့တက်မထိုင်ဒါမှမဟုတ်စူးစမ်းတင်ယူမှုမရှိရင်ကျမရဲ့ဘဝကိုဖြုံးတိလိုက်တာပဲအဲ့ဒါဆိုရင်ဘဝကအဓိပ္ပာယ်မရှိတော့ဘူးကျမဘဝကိုအဲ့ဒီလိုဖြစ်ခံပါဘူးအင်္ဂလန်ကဒက်ဘီရှိုင်းမှာနေတဲ့အယ်ပါကတ်မွေးတဲ့လူတွေရဲ့အဖြစ်ကိုဆက်ပြီးရှုစားရအောင်ပါဒီလူတွေကသူတို့ရဲ့ alpha girl တွေက christmas သစ်ပင်တွေကိုကြိုက်တာကိုသိခဲ့ရပါတယ်အဲ့ဒါနဲ့ social media ပေါ်တက်ပြီးသစ်ပင်တွေလှူကြဖို့ပြောခဲ့တာဖြစ်ပါတယ်အဲ့မှာလှူတဲ့လူတွေကလည်းအများကြီးကိုလာလှူသွားတာပါဆိုတော့ဒီ alpha girl တွေဟာအရှံပဲစားနေရတာပေါ့ခင်ဗျာသူတို့ကအပင်ရဲ့အရွက်ချွန်ချွန်လေးတွေကိုကြိုက်တယ်လို့လည်းဆိုပါတယ်နောက်ပြီးပင်စည်းနဲ့လည်းအရာဖြေတတ်ကြပါတယ်ဆိုတော့ christmas သစ်ပင်တွေအလဟသမဖြစ်တော့ဘူးပေါ့ခင်ဗျာVC ဘာပဲရုပ်သက်အစီအစဉ်တွေကိုနေ့စဉ်ကြည့်ရှုတဲ့အတွက်ကျေးဇူးအထူးတင်ပါတယ်။ VC ပရိသတ်များနဲ့တကွာမြန်မာနိုင်ငံသူနိုင်ငံသားအားလုံးကိုယ်စိတ်နှစ်ဖြာကျန်းမာရှင်လာကြပါစေခင်ဗျာ။